အားလုံးပဲမင်္ဂလာပါကျွန်တော် channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့တကယ်အရေးကြီးသတင်းဖြစ်တဲ့ဘိုးကြီးနေဦးစဉ်ပြောထားတဲ့အားလေးပေါ့နော်သူကဒီကျွန်တော်တို့ဖမ်းမိထားတယ်ပေါ့နော်လေးမူဘုံမူခိုင်တန့်မိုးနဲ့သူတွားရောက်တွေ့ဆုံပြီးမှာပေါ့နော်ပြောထားတဲ့အကြောင်းတွေရဲ့တခြားသတင်းတို့သတင်းကောင်းတွေကိုကျွန်တော်နားထောင်မှာဖြစ်ပါတယ်ပေါ့နော် okay အချိန်မဆွဲဘဲနဲ့ကျွန်တော်တို့ခါလဲအတူတူတွားပြီးမှာနားထောင်ကြည့်ကြအောင်နော်အဲ့ကျွန်တော်ခီးတွေစလိုက်သွားနေပါတယ်မနေ့တုန်းကဆိုရင်ကျွန်တော်တို့ဂရင်းနီမြို့သားကကွေးတပ်ဖွဲ့ကနေဖမ်းဆီးထိန်းသိမ်းထားတဲ့ဒေသရဲဘုံဘူးခိုင်တမိုးကိုကျွန်တော်나이တော့ကြအောင်တွေ့ဆုံခဲ့ပါတယ်တွေ့ဆုံပြီးတော့သူ့ရဲ့လက်ရှိဖက်စစ်အာဏာရှင်စနစ်အပေါ်မှာတိမြင်နားလည်လာတဲ့အတိပြီးတော့သူတိသူ့ရဲ့ခုမှသူတဲ့လွတ်လပ်တဲ့ဘဝပေါ့နော်သူကျင်းချနေပြီမဲ့သူစိတ်ကလွတ်လပ်ပြီးတော့အတွေ့အသည့်အမြင်တစ်တွေခံရတဲ့တွေသူရရှိလာတယ်ဆိုတဲ့အကြောင်းသောဆုံးဒီအာနာရှင်စနစ်လက်ပါစီခိုင်းပတ်တွေဖြစ်စစ်သားတွေသူတို့ဖြင့်လီတက်ကပိုင်လော့တွေဆက်လက်လှုပ်ဆောင်နေမယ်ဆိုရင်တိုင်းပြည်သားပြတ်သွားမယ်တဲ့မင်းအွန်လိုင်းရီမန်းနေတယ်ဆိုတော့ရွေချက်တွေအောင်မြင်လာပွဲမရှိဘူးဆိုတဲ့အကြောင်းစတာတီးတွေပေါ့နော်ကျွန်တော်တို့အများကြီးစကားတွေပြောဖြစ်ပါတယ်သူလည်းပဲနောင်နာရတယ်ပေါ့နော်နောင်နာရတယ်ပေါ့ကျွန်တော်လိုစီနီယာတယောက်ကလာပြီးတော့အားပေးတာကိုလည်းသူအရင်ဝန်တာတယ်ပေါ့နော်ပြောတယ်ပေါ့သူမျက်နှာပါတင်ဟပါလေဆိုတော့ပြီးတော့သူတွေမကပါဘူးကျွန်တော်တို့ဒီ NaN CDM ဆီမအချို့ကိုလည်းပဲလိုအပ်ချက်အရအိုင်းစီကခိတထိန်းသိမ်းထားတဲ့ NaN CDM ပေါ့သူတို့မျိုးသားတွေကစစ်သားတွေအများရှိတွေဖြစ်ပါတယ်စစ်ဘုမိမတွေပေါ့သူတို့တွေကိုလည်းတော်ရောက်အားပေးခဲ့ပါတယ်ဘာဖြစ်ပြောအချိန်နဲ့ချိန်ခါရပေါ့နော်အဲသူတို့နဲ့မဆိုင်ပါဘူးရဲ့မဆိုင်ဘူးဆိုပေမဲ့တို့ခင်ဗျားတို့ကဆီမတို့ကမိမိခင်မိုးနေရှိကိုပြန်ပို့လိုက်တဲ့ခါကျရင်မင်းအောင်လိုင်းကအခုဆိုရင်ပြူစောထီးပြီဆိုပြီးတော့မဖြစ်မနေမဖွဲ့မနေရပြည်သူစစ်ဆိုပြီးတော့တနင်္ဂနွေလုံးအတင်းအကျပ်ဖွဲ့ခိုင်းနေတဲ့အချိန်ဖြစ်တော့ခင်ဗျားတို့လည်းကိုခင်မိုးရှိကိုပြန်ထွက်လိုက်လို့ရောက်ရင်တနက်အတင်းကန်ခိုင်းပြည်သူပြန်တက်ခိုင်းမှာလို့ကျွန်တော်တို့ပြည်သူကိုတတ်ဖို့ခင်ဗျားတို့ကကြောက်ကြောက်လန့်လန့်နဲ့တာဝန်ဆက်ယူရမှာပဲစစ်သားရဲ့မိမဖြစ်နေတာကိုဒီတော့ပြည်သူကိုတတ်ဖို့အတင်းတာဝန်ပေးခံရတယ်ညင်းမှာမဟုတ်ပဲပြည်သူကိုပြန်တက်ဖို့တနက်ကင်မဲ့တနက်ကင်ဖို့ဆုံးဖြတ်ထားနိုင်ွယ်ရှိတဲ့ NaN CDM မှုလို့ကျွန်တော်တို့ကခေတ္တထိန်းသိမ်းထားတာဖြစ်နိုင်ပါတယ်။ဒါပေမဲ့တစ်ချိန်ချင်းတော်လိုင်းပြီးသွားတဲ့ဒီနေ့မှာတော့ကုမ္ပဏီသားစုနဲ့ကိုပြန်ဆောင်ရမှာပါ။ကျွန်တော်အားပေးခဲ့ပါတယ်။အဲ့ဒီက CDM ဆီယမတယောက်ကတော့ငွေကြီးချက်မှနဲ့ပြောရှာပါတယ်။တယောက်ကြာလေပဲစစ်သားပေါ့နော်။ဒါပေမဲ့ဖီဆန်လို့ခိုင်းတာမလုပ်လို့ဖန်ခံထားပြီးတော့ချုပ်ထဲမှာပါတဲ့ပြောကြားလည်းပဲပေါ့နော်စစ်သားတော့စစ်သားမရပါပဲတဲ့တယောက်ကြားလည်းပဲအထက်မိတ်နေဖီဆန်လို့အခုသူနောက်ဆုံးဆက်သူတို့သိရှိရတဲ့နဲ့တူပါတယ်ဘလို့တိလဲတော့မသိဘူးပေါ့နော်သူယောက်ကြားလည်းဖန်ခံထားလို့ကြားရပါတယ်တဲ့ဆိုတော့အားလုံးဟာဖီဖီပြူလဲပစ္စည်းမင်းအွန်လိုင်းရဲ့မှားယွင်းတဲ့ဆောင်ရွက်ချက်တွေကြောင့်နိုင်ငံသားတိုင်းဟာဒုက္ခကြီးကြီးတွေကြုံနေကြရပါတယ်ဒီကြားထဲမှာပဲနောက်ပိုင်းမှာမေးသုံးဖွဲ့ကပြည့်ရလိုက်တယ်ဆိုတော့အပေါ်မှာမူတည်ပြီးတော့တချို့သောသူတွေကအားသွားပြီးကတော်လိုင်းကြီးနေထိတန်သွားပြီးအရင်လိုပဲအပြည့်ရက်ပြီးတော့ဒီလိုပဲသွားတော့မှာပါစသဖြင့်ပုံဖန်းလာတာပြောဆိုလာတာတွေ့ရပါတယ်ဒါပေမဲ့ဟုတ်တယ်နော်ဒါကတော့အခုနေမျိုးစင်ဘိုးကြီးနေမျိုးစင်ကပြန်ပြီးရှင်းပြတာတော့ရန်ကောင်းတယ်အဲ့ပြောဆိုချက်တွေလွဲချော်နေတယ်လို့ကျွန်တော်သုံးသပ်တွေ့ရှိပါတယ်ရပိုင်းမာမွေးဖွဲ့ရဲ့စတီကလေးကတုံးလာတဲ့မာဗျူဟာနီးဗျူဟာတွေကလုံဆောင်မှပါနဲ့တိမ်မွေပြီးပြီးကြီးကြစ်လက်လုံးပါတယ်အညောမြင်လဲကြီးတယ်လို့သူတေသသူပြည်သူတွေရဲ့အကျိုးစီးပွားကိုထိခိုက်မှုအနည်းဆုံးနဲ့သူတို့လိုလားတဲ့ကိုပိုင်လွတ်လပ်ခွင့်သူတို့ပြည်နယ်ဒီကိုပိုင်အုပ်ချုပ်ခွင့်တွေရရှိလာဖို့အတွက်တော့အားလုံးအတွက်ဘုံရီမှန်းချက်ဖြစ်တဲ့ Federal Democracy ပြည်ထောင်စုစနစ်တည်ဆောက်နိုင်ရေးအတွက်ဖက်ရှင်အာဏာရှင်စနစ်ဖြိုရှဲရေးအတွက်ဒီအတွက်ကိုတော့သူတို့ဆန်းဆန်းတမန်ဆက်လက်ဆောင်ရွက်နေတယ်တော့ကျွန်တော်သိရှိရပါတယ်အဲ့တော့အပြည့်ရက်သွားတော့ဘာဖြစ်သလဲအဲ့ဒီဒေသတွေမှာရှိတဲ့ပြည်သူတွေကိုရဲဆက်ဆက်ဘုံကျဲနေတာတွေကိုသူတို့ကာကွယ်သွားနိုင်တော့ပြည်သူထိခိုက်မှုနိုင်နေတာပေါ့ဒါပေမဲ့ကျွန်တော်တို့စစ်တပ်ထဲမှာခြေစဉ်ကပြောလို့စကားရှိပါတယ်ဖက်ထိတ်သွားလို့တဲ့အခါမှာဖက်ထိတ်ဆိုတာလောအားပေးပေါ့အလကားနေဖက်ထိတ်တွေခိုင်းနေဆိုတော့ဖက်ထိတ်သွားလို့တဲ့အခါမှာနီးပြဖြစ်တဲ့သူကဘာပြောသလဲဆိုတော့ဟေးမင်းတို့တင်းနှန်းသားတို့လူနာရင်နာပေါတူးမနာစင်နဲ့ပေါတူးကတော့နားလို့မရဘူးလူလဲသွားတယ်ပေါ့ပေါတူတယောက်ပေါ်တယ်လူညောင်းသွားလားခဏနာပေါတူကတော့တယောက်ကဆက်ကင်မျိုးမြေကြီးကိုပေါ့အောင်အဲ့တော့
လူနာရင်နာပေါတူးမနာစီနေဆိုတဲ့စကားအတိုင်းပဲအခုဒေါ်လာရေးမှလည်းပဲတချို့တော့ပြင်းပြသွားတဲ့တပ်ဖွဲ့တွေလူပုဂ္ဂိုလ်တွေစစ်တီတော်တွေသူတော်ရဲကောင်းသူတော်စင်စိတ်နဲ့သူရဲကောင်းအလို့ကိုလှုပ်ခဲ့ကြတဲ့ပြည်သူစစ်သားဒေါ်လာရေးတပ်သားကောင်းတွေခိတနာရင်နာပါဒါပေမဲ့ပေါတူးနာလို့တော့မဖြစ်ဘူးပေါတူးတွေကိုအလျံအစောတလင်လိုအပ်နေတဲ့ဒေသတွေရှိရောက်အောင်ပြပို့ပြီးတော့ဖက်စစ်မိစားတွေရဲ့အမြင့်ငုတ်တွေကိုထုတ်ခုတ်ထွင်ရှင်းလင်းဖို့ဆက်လက်ကြိုးပမ်းကြရမှာဖြစ်ပါတယ်။တည်ကြတာတော့မင်းအောင်လှန်ဟာမြောက်ပိုင်းမာမေးအဖွဲ့ကိုအပြည့်ရက်ဆိုတဲ့စကားနဲ့တန်းပေမဲ့သူအောက်ရှေ့ရတပ်ဖွဲ့တွေကြားထဲမှာလည်းသူမထိန်းနိုင်မသိနိုင်ပါပဲ။ဟိုဘုံမှုချုပ်6ရောက်ကိုဖန်စီထိန်းသိမ်းပြီးတဲ့နောက်သူတို့ရဲ့ sample ဥပမာကိုကြည့်ပြီးကြံတော့ဘုံချုပ်တွေလည်းပဲမျက်ခုံးလှုပ်နေတယ်။ဘာကြောင့်လဲဆိုတော့ရေဘူးပေါ်တာမလို့ချင်းရေပါတာပဲလိုချင်တယ်ဆိုပြီးစွတ်ခိုင်းတက်ဖို့တခုပဲတည်တဲ့ဖက်စစ်အာဏာရှင်တွေကြောင့်သူတို့ဟာစုပ်လဲစုစားလဲယူရှေ့မှာတောင်ကုန်းနောက်မှာခုံရုံးကြီးတဲ့ပူဆိုးတာကပြည်သူရဲ့တစားတစားပူဆိုးလာတဲ့အမုန်းတွေကိုသူတို့ဘလို့နည်းနဲ့မှနှလုံးသားကလက်မခံနိုင်တော့တာဖြစ်ပါတယ်မြောက်လန်ရောဒူဝေတာဘီခံတဲ့ငဖေးတီတီဆောက်ရှက်ဆိုတာတစ်စက်မှမရှိတဲ့တတဝါမို့လို့သူကတော့ပြည်သူအမုန်းလဲပြူးဆိုင်မှာမဟုတ်ဘူးဟုတ်တယ်ဟုတ်တယ်တမိုင်းမှာညီကုန်းဘလို့ချုပ်ချုပ်သူတက်မှာမဟုတ်ဘူးသူဟာမယူရဆန်ယူသွတ်သွားတဲ့အာနာရှင်တယောက်ဖြစ်သွားပြီမို့လို့ဖြစ်တယ်ယူသွတ်သွားတဲ့အာနာရှင်ဆိုတာသူအာနာထက်ဖို့အာနာခိုင်ဖို့အာနာမြဲဖို့ကလွဲလို့ဘာမှသူမစဉ်းစားတော့အဲ့တော့သူတူတူတယောက်ကောင်းမှုရောက်မှာသူကြီးတယောက်ကောင်းမှုရောက်မှာသူတဒတ်မှာပြက်လင်ကသာဓမ္မတာဒီလို့စာဆိုချိုးရတော့မလို့ပါပဲဒီမင်းအောင်လိုင်းတဲ့လူတစုကောင်းဖို့အတွက်တက်တက်လုံးမိသားစုတွေအကုန်လုံးသူ့ရဲ့မျိုးဆက်တွေအကုန်လုံးပျက်စီးရတယ်ဆိုတဲ့အနေထားဟာလူဆန်တဲ့နှလုံးသားနဲ့စဉ်းစားတတ်တဲ့အုံနောက်ရှိသူများအတွက်ကတော့လက်ခံနိုင်ပွဲရာအကြောင်းမရှိပါဘူး။အဲ့တော့ဗိုလ်မှူးချုပ်တွေဗိုလ်ချုပ်တွေလေဗယ်လာမှလည်းအခုဆိုဖြုတ်ထုတ်တတ်လောက်ဖြုတ်ထုတ်တတ်လဲဆိုတော့လာဟုပို့လိုက်တဲ့မြက်တဲဦးသူပြန်ခေါ်ပြီးထောင်ဆယ်နေထားလိုက်တယ်။သူ့မှာဘာမှအစီအမံချက်မရှိတော့ဘူး။ဒီတော့ဖမ်းအကော6ဖမ်းထောင်ချလိုက်ကွာ။ဟုတ်လားဒီဖမ်းကွာထောင်ချလိုက်ကွာ။ကျွန်တော်လည်းနောက်ဆုံးသိရတဲ့အချိန်တွေကတက်ဆက်မှုတယောက်ကတက်မှမှုတယောက်ကိုချက်ချင်းချုပ်ထဲထိုင်ခိုင်းတဲ့ဆိုတော့ဖြစ်စဉ်မျိုးတိကျွန်တော်ကြားရတယ်အရင်တော့ပေါ့အရင်တော့လွန်ခဲ့တဲ့တစ်နှစ်ခွဲလောက်ကဆိုတော့တက်မမှုဆိုတာလည်းချက်ချင်းအခုတက်မမှုဆိုပြီးဘိုးချုပ်ကဘာညာဆိုပြီးမော်ကျွားပြည်သူစော်ကားနေနိုင်မယ်အချိန်မြင့်သူလည်းစော်တော်ကားရကားနဲ့အချုပ်ခန်းထဲမှာကာယကာယဖြစ်သွားနိုင်တဲ့သဘောရှိတယ်ဆိုတော့အုပ်မြတ်တဲ့ဦးကိုလာဦးကနေပြီးတော့ရဲစေ38ရှင်မြတ်တဲ့ဦးကိုလာဦးကနေပြန်ခေါ်လိုက်တဲ့အမှန်နဲ့ထောင်စင်နဲ့ချလိုက်ဘာလို့လဲအရင်မကွန်တိုင်းတိုင်းမှုနဲ့သူနဲ့ဆက်ဆက်နေတဲ့အမှုတွေရှိလို့ဆိုတော့38ကပုံကိုယ်လေးအခုဆိုရင်အဲထောင်နှန်းဆန်ရတာနှစ်ယောက်လောက်နှစ်ယောက်သုံးယောက်ရှိလာပြီပေါ့ဒါဒီအဲ့ဆိုတာရဲစေ38ကအော်ဒါဒီနိုင်ကလှမိုးကျွန်တော်တပတ်စင်နေကျွန်တော်တစ်ခွဲတက်ဆုတစုလေကျွန်တော်နဲ့ဂရင်ချင်းရင်ကရဲ့သူ့ကိုမျောလင်းခဲ့ပါသေးတယ်ပြည်သူ့ဘက်ကိုပဲပြောင်းပြီးကူးပြောင်းလာလိမ့်မလားလို့မျောလင်းခဲ့ပါသေးတယ်ဒါပေမဲ့ဒီကောင်တမိုင်းစုံနဲ့သွားပြီသူလည်းပဲသူလာဟုတမ်းမတ်ယာယီပို့လွတ်ခံရပြီမဲ့ဘယ်ချိန်ပြန်ကောထောင်နေထဲမှာလဲတော့မသိဘူးဆိုတော့မြောက်လန်ဟာယူတွတ်တဲ့လောရက်တွေနဲ့ဗဟန်းမတာစီမံခန့်ခွဲမှုတွေကိုပြုလုပ်ပြီးတော့ပုံပုံဘုံချုပ်ဖြုတ်လိုက်ဒီကောင်တင်လိုက်ဘုံချုပ်ပြလိုက်ဒီကောင်ဖြုတ်လိုက်ထောင်ချလိုက်စသဖြင့်လက်တန်းထိုးနော်ယူချီပန်းစီမံခန့်ခွဲမှုတွေအောက်မှာအောက်ခြေကစစ်တီတီကတော့တယောက်ပြီးတယောက်သေးတက်ပြီးတက်ကြဆုံး you have black လက်နဲ့တီချတက်မလိုက်စွန့်ခွာထွက်ပြေးအခုဆိုရင်ဂျီစစ်စင်ဂျီ1ကအစသူ့တက်ကိုခေါ်ပြီးတောကိုထွက်ရှောင်းဖက်စစ်အနာရှင်တွေကိုပြန်လည်ပုံကံဖို့ဒီဆောင်ရွက်နေတာဒီတွေ့ရှိလာတယ်ပုံကံမှုတွေရတဲ့မှာပဲကျွန်တော်ထပ်ပြီးတော့လေးလေးစားစားအတီးပေးနေတာကပြီးခဲ့တဲ့ရပိုင်းကသတင်းမီဒီယာတွေမှာပါလာတဲ့ဟိုပန်မြို့တို့နော်ဟိုပန်မြို့နဲ့ပတ်သက်ပြီးတော့ဗောနော်သတင်းမီဒီယာမှာတင်လာတဲ့အချက်ကိုကျွန်တော်ပြန်ကြားသိရတာဗောနော်ဝါခေါင်းဆောင်တွေနဲ့နီးစပ်တဲ့လူတွေရှိရနေကျွန်တော်ကိုပြန်လှမ်းပြောပြတာကတော့သတင်းမီဒီယာမှာဖော်ပြသလိုပေါ့မားမိတ်၃ဘွဲ့ကတိမ့်ပိုက်ပြီးတော့ဝါတက်ဖွဲ့ကိုလွှဲပြောင်းပေးလိုက်တာမျိုးမဟုတ်ဘူးတဲ့နော်ဒါတိုင်းသားတော်လိုင်းတက်ဖွဲ့ချင်းချင်းချားတဲ့မှာပါပါလေးနဲ့တတ်ရှူသွေးခွဲတဲ့သဘောတက်ရောက်နေတယ်လို့သူတို့ဘက်ကယူဆပါတယ်အဲ့တတင်မမှန်ဘူးလို့သိရပါတယ်အလိုလိုမျိုးဒီမျိုးတမျိုးတိမ့်ဝါတက်ဖွဲ့ပြီးမဟုတ်ဘူးဝါရဲ့ငကိုရှိတဲ့သူတို့ရဲ့ဒီအုပ်ချုပ်မှုနေမြေမှာရှိတဲ့မျိုးတွေပဲဖြစ်တယ်လို့ကျွန်တော်ကြားသိရပါတယ်အဲ့တော့သတင်းမီဒီယာမှာတက်လာတိုင်းတိုင်းသားတော်လိုင်းတက်ဖွဲ့ချင်းချင်းချားတဲ့မှာသွေးခွဲစီတဲ့ချင်းအောင်မြင်အောင်မှားရမှုဖြစ်ပေါ်စေတဲ့အခြေလက်တွေကိုအထူးသတိထားပြီးဖတ်ရှုသူပြည်သူများကစဉ်းစားဖို့ဆက်ဆက်ဖို့တွေးခေါ်ဖို့လိုပါတယ်။စင်ပေါ်အထွက်ပေါ်လာတဲ့သတင်းမီဒီယာတခုရဲ့နောက်ဆက်တွဲကြရက်တွေကိုလည်းကြိုတင်တွက်ဆနိုင်စွမ်းရှိဖို့လိုပါတယ်။ကျွန်တော်တို့အားလုံးဟာတွေးထက်တန်ယုံမှုအနည်းဆုံးနဲ့နော်မတက်တာလို့သာတာစခန်းတွေကိုပြစ်ခတ်တိုက်ခိုက်ပတ်ဖြတ်သိမ်းပိုက်ရတယ်။တကယ်တကယ်ကကျွန်တော်တို့အားလုံးကျွန်တော်တို့အခုတွေ့ရှိရတဲ့တိုင်းသားတော်လိုင်းတက်ဖွဲ့ခေါင်းဆောင်အားလုံးတိုင်းသားအမ PDF တွေရောဒီဒေတာက KNDF ကအကုန်လုံးတည်ရင်မှုတွေပြွာမှုတွေလူငယ်တွေအကုန်လုံးကျွန်တော်မေးကြည့်ကြရသူတို့ကလူသားတဲ့အလုပ်ကိုနိုင်ငံသားချင်းသားတဲ့အလုပ်ကိုသူတို့မလုပ်ချင်ဘူးမတတ်ချင်ဘူးဖြစ်နိုင်ရင်အခုပြည်သူတွေကမ်းလှမ်းဖွင့်ပေးထားတဲ့ဘက်ကိုပူပေါင်းကူပြောင်းလာခဲ့မှာ
ကျွန်တော်တို့တွေကြိုးစားပြီးနေမယ်ကျွန်တော်တို့ဒီမျိုးနေနေမျိုးရဲဆက်ဆက်ကြီးဒီမျိုးအော်တော့တွေ့ပါလိမ့်မယ်ဖဲခုံးမှာကျွန်တော်တနေ့ကရောက်ခဲ့တဲ့ဖဲခုံးမှာစုလိုက်ပြုံလိုက်လက်နဲ့မချဘူးခံချတော့တုံးလိုင်းမှာတုံးလိုင်းပက်သားတွေမှာအင်းအားပူပူများလာတယ်ဘာကြောင့်လဲဆိုတော့လူနားပြီမယ်ပေါက်တူးမှမနားပဲပေါက်တူးမနားတော့အင်းအားတွေကပူပူများလာတယ်ဖက်စစ်အကြမ်းဖက်လက်ပါစီတွေမှာအင်းအားတွေပူပူနည်းလာတယ်နည်းလာပြီးတို့ကဟာဟိုယူဆက်ရွာနေပြီးတော့ဇနပုတ်ကိုဆုတ်စနေဘုတ်ကတိပြီးတော့ကြေးကြေးအောင်မြို့နဲ့အုပ်ချုပ်မှုနဲ့ရဲစခန်းမှာကတော့ဆုတ်ဆုတ်ကအာတခါနေမခနာတော့တိုင်ရင်ကုန်းကြီးခါတော့ဆုတ်ပြီးဆုတ်ကလူနေနေနေဟိုကနေပေါ့ဆယ်ယောက်ရှိတဲ့ငါးယောက်ဒေသတရားငါးယောက်တရားပြန်စု၁၀ယောက်၁၀ယောက်ကတခါ၆ယောက်ဒေသ၄ယောက်၄ယောက်နဲ့ဟို၄ယောက်နဲ့ပြန်စုဆုတ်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 ဆိုတော့နောက်ဆုံးကုန်းမှာတို့ခံနေပြီမဲ့လူနာပြီမဲ့ပေါက်တူးမနာဘူးဆိုတော့ကိုတို့မစင်းစားဘူးနဲ့ဒီပါလေအဲ့တော့မနာတဲ့ပေါက်တူးတွေကညီချင်းလဲတူးပေးလို့ရတယ်လက်မျိုးလဲခုတ်လို့ရတယ်ဆိုတာဖက်စစ်အာဏာရှင်ကျန်းဖက်လက်ပါစီဖြစ်နောက်ဆုံးထွက်သက်ထိမိုက်သွားနိုင်တဲ့လူတွေကိုစင်းစားစီခြင်းဒါပေမဲ့လဲဒီနေ့ကပဲကျွန်တော် live တင်ပြတဲ့ video file အချို့ပေါ့ဒါပေမဲ့ကျွန်တော် interview ခဲ့တာအများကြီးပါကျွန်တော်နဲ့စကားပြောခဲ့တာအများကြီးပါနော်ထပ်ပြီးတော့လည်းတင်ပြစရာရှိပါတယ်ဘယ်ပြောင်းလာတဲ့စစ်တီအရာဘယ်ပြောင်းလာတဲ့စစ်တီပေါ့နော်ကျွန်တော် channel ထဲမှာလည်းတင်ပြထားတယ်နော်လူတွေမှငငယ်လေးပဲရှိသေးတယ်တချို့တွေဆိုရင်လေဟုတ်ကဲ့ဆက်နားထားအောင်နော်ရှိတယ်ချက်တို့ကြတော့လည်းအမှန်ကိုမြင်တယ်အမြင်မှန်ဖို့သိပြီဆိုတော့လည်းနားတယ်လေဒါကြောင့်ဘာဖြစ်လဲအသက်ရှင်ချမ်းသာပျော်ရွှင်ခွင့်ရနေတယ်တလဲရှင်တယ်ဒီစစ်စစ်ကြီးလေးကျန်းကျန်းမာမာချမ်းချမ်းသာသာနဲ့ပျော်ရွှင်စွာနေထိုင်ခွင့်တို့ရနေတယ်ဘာကြောင့်လဲတို့ဒီပြည်သူကိုတစ္ဆာဆောင်တိရမယ်ဆိုတဲ့သူတို့ဆိုနေတဲ့တစ္ဆာကိုနားလေတဲ့အတွက်ကြောင့်မင်းတို့လည်းပြည်သူကိုတစ္ဆာဆောင်နေမဟုတ်ဘူးသူကိုကြိုးစီပွားတစ်ခုတည်းအတွက်ဒီလုပ်နေတာဖြစ်တယ်ဒါကြောင့်မလို့ငါတို့ဒီဆိုနေတဲ့တစ္ဆာတိုင်းပြည်သူကိုတစ္ဆာဆောင်တိဖို့ပြည်သူကိုတကယ်ကာကွယ်ဆောက်ရှောက်ရန်အတွက်တော်လန်တိုက်ခတ်နေတော့တော်လန်တက်ခွင့်များနဲ့ကူပြောင်ပူပေါင်းခြင်းနီလန်တစ်ခုသာလျင်စစ်သားကောင်းတယောက်ရဲ့လူရဲ့ဖြစ်တယ်လို့သူတို့ယုံကြည်ပြီးတော့ကူပြောင်ပူပေါင်းတောက်ပတဲ့မျိုးလုံးနေနဲ့ပြည်သူရဲ့အပြုံးတွေကိုကြည်ရင်ဂုံယူခြင်းများစွာနဲ့စစ်သားတယောက်ဖြစ်သူတို့ထမ်းဆောင်ကြတယ်ဒါမှမဟုတ်ဖက်စစ်လက်ပါစီရဲ့မိုက်မဲတဲ့တတဝါတချို့ကတော့အခုချိန်ထိဘယ်သူလာလာခံကြိုက်မယ်အမိတမောင်မောင်အဆွေတဖွဲဖွဲဖြစ်နေစေပါလေဒါပေမဲ့နောက်ဆုံးတော့သူတို့တွေဟာအတုံးအယုံသွေးအလူးလူးနဲ့ခွေးတိကောင်ပုတ်တီခွေးတိကောင်ကြီးစုပြုံသူလိုဘဝကိုနောက်ဆုံးနေနဲ့ညှုံချုပ်ကြရတာပါပဲအဲ့တော့ဖက်စစ်အာနာရှင်မရောက်နိုင်လည်းပဲအခုဘလောက်ဒီဖီယိုဖီယဖြစ်နေလဲအောက်တိုင်းမှုဖြုတ်ဒီတိုင်းမှုတက်ဒီကောင်တင်ဟောင်ဖြုတ်အဲ့လိုဖီယိုဖီယလှုပ်လေလေခင်ဗျားတို့ရဲ့ညှုံချုပ်ဖို့မြန်လေလေဆိုတာကိုတွေးတတ်အောင်ကြိုးစားပါအင်းမတွေးတတ်ဘူးဆိုရင်တော့ခင်ဗျားတို့ရဲ့အယိုးကိုမိသားစုတော်မြင်မွေးမရတဲ့ဘဝနဲ့ညှုံချုပ်ရမယ်ဆိုတော့စဉ်းစားပါโอเคအဲ့တော့တော်လန်မနခင်မှာတောင်တန်းတနေရာကအေးမြခက်ခက်တုံနဲ့အေးမြတဲ့ဂျားကနေတနေငလုံးမြန်မကြာအေးချမ်းတာယာပျော်ရွှင်နိုင်ပါစေလွတ်လပ်တဲ့ဘဝတွေကိုတိုင်းသူတိုင်းသားအားလုံးမြန်မကြာရရှိနိုင်ပါစေလက်ရှိဥဆောင်နေတဲ့စီရေးနိုင်ငံရေးကောင်းဆောင်များအားလုံးလည်းမျိုးမြင်ကြီးမားစွာနဲ့ Federal Democracy ပြည်ထောင်စုနိုင်ငံတော်တည်ကြီးကိုရာထားတဲ့ဂျားကာလအသွင်ကူးပြောင်းရေးအခြေကိုကြိုတွက်ပြီးခုချိန်တွေကစုဖွဲ့ပြင်ဆင်ချိတ်ဆက်လွတ်တာတွေအားလုံးကိုစုစည်းဆောင်ရွက်နိုင်ပါစေမနေ့ညကလည်းကျွန်တော်တိုင်းသားကောင်းဆောင်တယောက်နဲ့စီးကောင်းဆောင်တယောက်နဲ့နွနွထွထွေလေးလေးစားစားဆွေးနွေးပြောစကားတွေအားရှိစရာကြားသိကြရပါတယ်ချင်းနေအကြောင်းမျိုးမျိုးရအရှုသောတိုင်းသားလက်နက်ကိုင်အဖွဲ့အနည်းငယ်ဟာတော်လိုင်းရေးမှာထဲထဲဝင်ဝင်ပေါ်ပေါ်တင်တင်ပါဝင်ခြင်းမရှိကြပါမိမဲ့သူတို့လက်ရှိဖြစ်တည်နေတဲ့ပထဝီနေသားရသူတို့ဖြတ်သန်းခဲ့တဲ့သူတို့ရဲ့မူဝါဒတွေရသူတို့ရဲ့ကြံသောမျိုးနွယ်စုအားလုံးနဲ့ဆက်ဆက်ဆောင်ရွက်နေရတဲ့လုပ်ငန်းအစိတ်ပိုင်းတွေရအရှုသောတော်လိုင်းရေးတပ်ဖွဲ့တွေဟာအကြောင်းမျိုးမျိုးကြောင့်ပေါ်ပေါ်တင်တင်လူလုံးမပြပါမိမဲ့နော်သူတို့ရဲ့နှလုံးသားနဲ့သူတို့ရဲ့နောက်ကွယ်ကဆောင်ရွက်ချက်တွေကတော့ပြည်သူလူထုတနည်းနည်းတမိုင်းမိုင်ပေါ်လာတဲ့အချိန်မှာဂုံယူပွဲရဩသူတို့ဟာလည်းပဲဒီလိုမျိုးနူးညံ့တိမ်မွေ့တဲ့တင်းတင်းငါပြူဟာတွေနဲ့နွေးတော်လိုင်းကြီးကိုကူညီခဲ့တာပါလားဆိုတော့တမိုင်းစာမျက်နှာတွေပေါ်ထွက်လာကြမှာဖြစ်ပါတယ်။အဲမိတို့ဖြစ်စီအားရှိစရာကတော့အားတချို့သောတော်လိုင်းတပ်ဖွဲ့တွေတချို့သောတိုင်းသားတပ်ဖွဲ့တွေဟာအခုချိန်ထိဖက်စစ်အာဏာရှင်ကိုမတိုက်သေးပါလားမတိုက်ကြပါလား။ဘာလဲအာဏာရှင်နဲ့ပေါင်းပြီးတော့ငါတလောက်လူမျိုးပေါင်းစားနေကြတာလားလို့အတွေးရှိကြတဲ့လူတွေကိုကျွန်တော်ပြောချင်ပါတယ်။ရှိတော့ရှိပါလိမ့်မယ်တစ်ဖွဲ့တလေတော့ရှိကောင်းရှိပါလိမ့်မယ်ဒါပေမဲ့ကျွန်တော် light land တွေးဆုံဆွေးနွေးစကားပြောကြည့်ချက်အရတော့ခုချိန်ဒီမတိုက်သေးပဲနဲ့ဖက်စစ်အာဏာရှင်နေနဲ့ဒီနေ့တဖုံဆက်ဆက်နေဆဲရှိရဆိုတော့တိုင်းသားတော်လိုင်းတစ်ဖွဲ့တွေဟာလည်းပဲမနာပေးအာမွေဓာသွေးနေကြတာကိုတွေ့ရပါတယ်ဒီတော့ဒေတာကတော့မင်းအောင်လိုင်ဟာအာဒီတိုင်းသားတော့ငါနဲ့ဘာစီအညာစီအေးဘာမူရဘာသဘောတူညီချက်ရှိထားလို့ငါဖက်တော်သားပဲလို့ तू ထင်ကောင်းထင်ပါလိမ့်မယ် तू ကယူနေတာကိုအာဒီတပ်ဖွဲ့ကတော့ငါ့အတွက်အမာခံပဲသူကလုပ်ပိုင်ခွင့်အများကြီးချပေးထားတယ်။သူကတော့ထင်ပါပဲ။အဲ့လုပ်ပိုင်ခွင့်ကြီးကလက်နက်ဆက်ရုံတွေဖြစ်ပြုတ်လုပြီးတော့ချိန်မရွေးအာဏာရှင်ညီကုန်းချုပ်ဖို့ဝုန်းစုထပ်တောက်လာနိုင်တဲ့ရန်အိုကြီးဖြစ်နိုင်တယ်ဆိုတာလေသူမတွေးမိနိုင်ဘူး။ဘာလို့ဆိုမင်းအောင်လည်းကယူနေတာကို။အခုသူကတော့ထင်ပါပဲတိုင်းမှုတရားကိုဖြုတ်နောက်တိုင်းမှုတရားကိုထပ်ခန့်လိုက်လို့ရှိရင်သူကဆွမ်းဆောင်ပြီးထွက်မြေ့လာလိမ့်မယ်လို့သူထင်လိမ့်မယ်။အောက်ချိန်မှာတဖုံဖုံတယုံယုံတေးဆုံးနေတဲ့စစ်သားတွေဟာလုံးဝအန်ကျိတ်ပြီးတော့ငါတို့ဟာဘဝစုံးနဲ့ညီကုန်းချုပ်ရတော့မှဒီအာဏာရှင်တွေကြောက်ပဲဖြစ်တယ်။အချိန်မရွေးငါကင်ထားတဲ့တနပြောင်းဟာရှေးတန်းစစ်မြေများရှင်းမနာဝုံတုံးကအခြေအနေမှာငါ့ကိုမတရားတဲ့အမိန့်တွေပေးနေတဲ့စစ်ဘူတွေအတွက်ကိုလည်းလှည့်ပြီးတုံးလို့ရနိုင်တယ်ဆိုတဲ့အတွေးတွေတဖွာဖွာပေါ်ပေါက်နေတယ်။ရောက်လာတဲ့တိုင်းမှုအစ်စ်ဆိုတာလဲဒီပုံပြဒီပဲစောက်သုံးချတဲ့ကောင်မဟုတ်ဘူးလို့တွေးကြမှာပါ
ဆရာကြီးမျိုးစင်ရဲ့ဒီဗီဒီယိုကြည့်ပြီးသွားရင်တော့လူတွေတော်တော်များများပါတော့ရာလို့ဖြုတ်ခံအောင်မထင်နဲ့တွေးနေကြတယ်ဒါကိုမင်းအောင်လိုင်းသိလိမ့်မလားမထင်နဲ့မင်းအောင်လိုင်းကယူနေတာကိုအဲ့တော့ယူတုတ်နေတဲ့တတဝါရိုင်းတယောက်လိုတကောင်လိုထင်ရမဲမဲမြင်ရပြည်သူတိုင်းသားတယောက်လုံးမိရှုဖြက်စီတက်ဖြက်ရန်စားရန်ကရုတ်ကန်းနေတဲ့အစ်စ်အာနာရှင်စနစ်တရက်အသက်ဆက်ရှင်ရင်တိုင်းပြည်တရက်ဆက်နာမယ်ဖက်စစ်မင်းအောင်လိုင်းရဲ့ဗသားတွေလည်းအသက်တွေညောင်များစွာဆက်လက်ဆုံးရှုံးမယ်ဒါတော့တရက်ဆက်ရှင်ခွင့်ပေးတော်သူတိုင်းပြည်မြို့သားတစ္ဆာဖောက်ဖြစ်ပြီးတရက်ဆက်ရှင်ခွင့်မရစေဘူးဆိုပြီးကြိုးပမ်းသူတိုင်းပြည်ပြည်သူတွေရဲ့ကောင်းများတာဖြစ်တယ်အဲ့တော့ပြည်သူတွေရဲ့ကောင်းများအားလုံးစူးစိညီညွတ်စွာနဲ့ဖက်စစ်အာနာရှင်စနစ်ကိုချိန်တိုတိုအတွင်းညီမလိုဟာတာဆွတ်ပြောရင်တော့အဲ့မဲ့ဖို့လို့သူတို့ရည်မှန်းနေတယ်နေရာကိုရက်တိုတိုနဲ့ရောက်အောင်အတူတူပို့ကြပါစို့နိဗ္ဗာန်ဆိုတော့ယူတုနေတဲ့အာနာယူတော့ကတော့နိဗ္ဗာန်ရောက်เสียအကြောင်းမရှိပါဘူးဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်တောင်တန်းပြတင်နေရကနှုတ်ဆက်ပါတယ်ဟုတ်ကဲ့တောင်တန်းပြတင်နေရကနေသတင်းကောင်းတွေလွှင့်ပေးသွားတဲ့ဘူနီမစင်ပြီးတော့ဒီလောက်ပါပဲနော်ဟုတ်ကဲ့ဘူနီမစင်ပြောတဲ့တထဲရတော့ပဲနော်ကျွန်တော်တို့ဒီဘူမူခိုင်တန်မှုနဲ့စကားပြောရတဲ့အင်တာဗျူးတွေပေါ့နော်ဗီဒီယိုဖိုင်ထွက်လာစေခြင်းနဲ့ပေါ့နော်ဘယ်လိုမျိုးထပ်ပြီးပြောထားလဲပေါ့နော်စိတ်ဝင်စားစရာကောင်းမယ်လို့ထင်တယ်ပေါ့နော်ဟုတ်ကဲ့ဒီခုပြီးတော့ဒီလောက်ပါပဲပေါ့နော်နောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ကျွန်တော်တို့ပြန်ပြီးတော့ส่งကြတာပေါ့